မင်္ဂလာပါရှင် CSA ကွန်ပျူတာသင်တန်းကကျေးဇူးပါတယ်ဒီကနေ့မိတ်ဆွေတို့ကိုပြောပြခြင်းတဲ့အကြောင်းက Facebook နဲ့ပေါ့နော်ကွန်ပျူတာကို Facebook နဲ့အသုံးပြုခြင်းတဲ့လူတွေနော်ကွန်ပျူတာနဲ့ Facebook အသုံးပြုတဲ့လူတွေအတွက်မဖြစ်မနေVPN software တခုလိုပါတယ်နော်VPN software တခုကကြာဖုန်းနေနဲ့လူမျိုးsoftware တွေထည့်လို့ကွန်ပျူတာ PC အတွက်ကအဆင်မပြေဘူးအဲ့တော့သူ့ရဲ့ကိုသုံးမဲ့ browser ပေါ်မူတည်ပြီးတော့ VPN CD extension လေးကိုထည့်ပေးရပါတယ်နော်ဘယ်လိုထည့်ရမလဲဆို Google ထဲကိုဝင်လိုက်ပါ Google ထဲကိုသွားမယ်ပေါ့နော် Google ထဲကိုသွားပြီးတော့ VPN CD CD extension ကိုယူပေးပါနော် EHDEN extension အဲ့တော့မှကိုကဘယ် browser တွေသုံးပါလဲ Chrome browser တွေသုံးမယ်ဆို Chrome ပေါ့Firefox တွေသုံးမယ်ဆို Firefox ကိုတစ်ခါလေးရွေးလိုက်ပါနော်အဲ့ဆိုရင်ဒီအပေါ်မှာကိုရွေးချယ်လိုက်တဲ့ extension ကိုအသုံးပြုမဲ့ browser ပေါ်မှာမူတည်ရနော် Chrome သုံးမယ်ဆို Chrome browser နဲ့ရွေးပဲ Mozilla Firefox ဆို Mozilla Firefox browser နဲ့ရွေးလိုက်ပါ plug-in extension ဖြစ်ပါတယ်နော် VPN CD extension နဲ့ Firefox ထဲကိုသွားထည့်လိုက်မှာဖြစ်ပါတယ်အဲ့တော့ထည့်မှာဖြစ်တဲ့ဒီမှာ add to Firefox ဒါတော့ Firefox ကိုလုပ်ပြတာပြီးဆိုရင် Chrome ကိုဆက်လုပ်ပြပါမယ်နော်ဒါ Firefox နဲ့ကိုဆက်ထဲကိုထည့်နေခြင်းဖြစ်ပါတယ်အဲ့တစ်ချက်နေပြီဒါဆို okay got it ဆိုရသွားပါပြီနော် okay ဘလို့သုံးရတယ်လဲဆိုလို့ရှိရင်ဒီမှာကိုဝင်လိုက်တဲ့ VPN logo လေးကဒီနားလေးမှာရောက်သွားပဲအဲ့ VPN logo ကိုဖွင့်လိုက်ပါဖွင့်လိုက် email တစ်ခုတော့လိုပါတယ်နော် email လိပ်စာအစ်စ်ဖြစ်ရင်ရပြီအောက်ကတွေက confirm email တွေဘာတွေလုပ်ပေးစီရမလို့ email တစ်ခုပေါ့နော်ဥပမာကိုသိတဲ့ email လိပ်စာတစ်ခုထည့်လိုက်ပေါ့နော်ထည့်လိုက်ပါအောက်က password ကတော့ရေးပေးပါကိုပြန်ဝင်ရင်ဒီ account နဲ့ပဲဝင်ရမှာလေနော် password တစ်ခုထည့်လိုက်မယ်အခုခုနပေးထားတဲ့ password အတိုင်းပြန်ရိုက်ပေးပါဒါပဲပြီးဆို sign up တစ်ချက်နေလိုက်နော်အဲ့ဆိုရင်တော့ဒီမှာ connect ဖြစ်သွားပါပြီအဲ့ဒါကိုသုံးနေတယ်ဆိုဒီမှာ connect click to connect ဆိုတဲ့ဒီအဝိုင်းလေးကိုဒီဘက်ကိုဆွဲလိုက်ပါနော်ဒါပဲအဲ့ဆိုရင်တော့သုံးလို့ရပါပြီ Facebook တွေထဲမှာဝင်မယ်ဆိုသုံးလို့ရပြီဘာမှလုပ်ပေးစရာမလိုပါဘူးနော်ဒီထဲဝင်လိုက်ဒီမှာ Facebook တစ်ချက်နေဝင်လိုက်အဲ့ဆိုရင် Facebook အသုံးပြုလို့ရသွားပါပြီနော် Facebook အသုံးပြုလို့ရနောက်တစ်ခု Chrome နဲ့သုံးရင်လည်းလူများအတွက် Chrome အတွက်အဲ့ဒီဟာကိုရှာပေးရပါမယ် Chrome extension အတွက်ထည့်ပေးရပါဦးမယ်နော် browser တစ်ခုကိုတစ်ခါလိုပါတယ်နော်အဲ့တော့ထုံးစံအတိုင်း Google ထဲကိုသွားမယ် google.com ကိုသွားလိုက်နော်သွားပြီးတော့ဒီနားလေးမှာ VPN CD extension EHDEN extension for Chrome နော် Chrome ဆိုပြီးတော့ရိုက်ထည့်ပေးလိုက်ပါကြလာတဲ့ထဲကမှနော် VPN Chrome အတွက်ရွှေ့လိုက်ပါခုနလိုမျိုးပဲလုပ်ပြီးမှ Gmail ကနောက်တစ်ခေါက်မလိုတော့ဘူးခုနအသုံးပြုခဲ့တဲ့ account အတိုင်းသုံးပေးရင်ရပါပြီနော်ဒီပဲ add to Chrome VPN နဲ့ကိုသွားထည့်ပါနော်ဒါပဲနောက်တစ်ခုကကြာ add extension ဆိုထည့်ပေးလိုက်အဲ့ဆို Chrome နဲ့ကိုရောက်သွားလိမ့်မယ်နော်ဒီမှာသူက EHC ပိုင်းဆွဲနေတယ်add to Chrome နဲ့ကိုထည့်ပြီးသွားပြီထည့်မပြီးပဲကြည့်လို့ဒီတောင်ကိုကြည့်လို့ရတယ်နော်ဒါထည့်ပြီးသွားပါပြီထည့်ပြီးသွားဒီထဲကိုဝင်လိုက်ဒီဘက်ကပုံကိုလေးနဲ့ဝင်လိုက်ဒီမှာလေ VPN CD ဆိုပြီးတော့ဒီမှာသူ့ရဲ့ icon လေးတွေဝင်လိုက်ပါခုနအသုံးပြုခဲ့တဲ့ Gmail အတိုင်းပြန်သုံးလို့ရပါတယ်အဲ့တော့ကိုကအသစ်ရှောက်မှာမဟုတ်တာဖြစ်တဲ့အတွက်ခုနရှိပြီးသားဟာကိုသုံးရင်လည်းဆို log in နဲ့ဝင်လိုက်ခုမှသူက Chrome စလုပ်လဲဆို Chrome အတွက် Gmail တစ်ခုလိုမယ်နော်log in တစ်ချက်နေပြီးဝင်လိုက်လို့ရှိရင်ဒါဆိုသုံးလို့ရသွားပါပြီ။အော်ဒီ account ကမှာနေတယ်။နော် log in ခုနဝင်လိုက်တဲ့ account ကဘာလဲမသိဘူး။တကယ်လို့အဆင်မပြေဘူးဆို sign in နဲ့ပြန်ဝင်ပေါ့နော်။တစ် account တစ်ခုစီလည်းရတယ်။ခုန account က Gmail ကလောနဲ့လုပ်လိုက်တာဆိုဘာမှမမိလိုက်လို့ okay အဲ့တော့ရှိတဲ့အကြောင်းအရာပေါ့နော်
account တစ်ခုစီတော့မလိုဘူးเนาะခုနကလုပ်လိုက်တဲ့ Gmail ကဘာပေးလိုက်မှမသိလို့ဒါပဲเนาะမရှိဘူးဆိုပြန်ဆောင်းလိုက်ပေါ့ရှိတဲ့ဆိုတက်ကောင့်ဝင်ပြီးသားဆိုခုနသုံးပြီးသား browser တစ်ခုကိုတက်ကောင့်နဲ့တိဆောက်ရတာမဟုတ်ဘူးဆိုတဲ့အကြောင်းပြောပြခြင်းဖြစ်ပါတယ်เนาะဒါလေးတစ်ချက်နေလိုက်ရင်ဒါဆိုရင် Chrome extension နဲ့လည်းသုံးလို့ရသွားပြီ Firefox နဲ့လည်းသုံးလို့ရသွားပါပြီเนาะမိတ်ဆွေတို့အနေနဲ့လိုအပ်မဲ့ထင်လို့လာပြီးတော့ share ရေးလုပ်ပြခြင်းဖြစ်ပါတယ်ဒါဒီဘာနဲ့ပတ်သက်ပြီးတော့ PC မှာပေါ့နော်ကွန်ပျူတာတွေမှာ desktop laptop တွေမှာ Facebook သုံးနေတယ်ဆိုရင်ဖုန်းတွေလိုမျိုး VPN အလွယ်တကူကြော်မရတဲ့လူတွေအတွက် plug-in software လေးထည့်လို့ရတယ်ဆိုတဲ့အကြောင်းလာရောက်ပြောကြားပြခြင်းဖြစ်ပါတယ်။ Okay ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်။ CSH channel လေးကို subscribe မလုပ်ရသေးရင်လုပ်ခဲ့ပေးဖို့တောင်းဆိုပါရစေ။ကြည့်ရှုပေးတဲ့အတွက်ကျေးဇူးပါရှင်။